မောရမင်းမလဲအလုပ်တွေကြိုးစားထားပြီလားလို့ကြိုးစားမယ်လေဗျာကျုပ်ကဆင်းရဲပြီမဲ့မြမရဲ့တထေးဝါဒစိတ်တော့အရှိသားဗျာဟုတ်ကလားဝမ်းဝါယုံခါလာယုံကလွှဲလူရမယ်တိုင်းရမယ်ဒါနပြုအောင်မယ်လေလူရတိုင်းရမှာပါကွာစေနာကမှန်ကန်ပါသေးဟုတ်ကဲ့အရာရာမှာစေနာကအကျိုးပေးတယ်ကွာမှန်တယ်ဗျဟိုတော့ကဆင်းရဲသားမဟာတို့ကြီးပါလားကတ္တဗဖယားရှင်ရဲ့မြတ်သမိတ်တော်ကိုမင်းတထေးပုံနာတကြွယ်တွေကလိုချင်ကြတာဒါပေမဲ့လို့စေတနာရမှန်နဲ့မဟာတို့ကအဲ့ဒီမြတ်သမိတ်ရသွားတာပဲဒါကြောင့်အိမ်ရှင်မကြီးသတိပေးနေရတာဟုတ်ကလားမောင်တထမ်းမဲ့တွေ့ကြိုးစားပြီးပိုးဆိုင်ရင်မဟာတို့လိုလူကြလို့ဟဲလို့
တို့